မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူရဖြစ်မျှဝေပေးနေတာက Toyota ရဲ့ Probox တို့ Sassy တို့မှာအသုံးပြုတဲ့ 1NZ 2NZ engine တွေကို CC ဘယ်လိုပုံစံမျိုးတွက်ချက်လို့ရလဲ CC ဆိုတာကတော့ engine ရဲ့ displacement လို့လည်းခေါ်တယ် capacity လို့လည်းခေါ်တယ် volume လို့လည်းခေါ်ပါတယ်အဲ့ဒါကိုဘယ်လိုပုံစံတွက်ချက်လို့ရလဲဒါနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူရဖြစ်မျှဝေပေးနေတာဖြစ်ပါတယ်engine မှာဆိုလို့ရှိရင်เนาะ piston ရဲ့ cylinder ရဲ့ဆိုပြီးတော့ရှိပါတယ်အဲ့ဒီ piston က TDC ကနေပြီးတော့ BDC ကိုရွေ့မယ်အဲ့ဒီရွေ့တဲ့ပမာဏကို stroke လို့ခေါ်တာဖြစ်ပြီးတော့ piston ရဲ့ diameter ရှိမယ်အဲ့ဒီ piston ရဲ့ diameter နဲ့အဲ့ဒီ stroke နဲ့တွက်ချက်လိုက်တဲ့အခါမှာ engine ရဲ့ capacity လို့ခေါ်တဲ့ engine ရဲ့ cc ကိုရရှိမှာဖြစ်ပါတယ် cc ဆိုတာကတော့ centimeter ကျူလို့ခေါ်တဲ့ cubic centimeter ပဲဖြစ်ပါတယ်ဒါကတော့ unit ဆက်သွယ်ချက်တစ်ခုပဲဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့အပြင်မှာဆိုလို့ရှိရင် 1NZ engine ဆိုလို့ရှိရင်ဘယ်လောက် cc ရှိလဲ 2NZ engine ဆိုရင်ဘယ်လောက် cc ရှိလဲဒါအပြင်ဘယ်ကားကတော့ဘယ်လောက် cc ရှိလဲဆိုပြီးတော့ပြောဆိုကြပါတယ်ဥမာအနေနဲ့ 2.0 လား 3.0 လားဒီလိုပုံစံမျိုးလဲခေါ်ကြတယ်တချို့ကကြတော့ 2000cc 1500cc 3000cc အစားရှိသည့်ဖြင့်ဒီလိုပုံစံမျိုးလဲခေါ်ကြပါတယ်မိတ်ဆွေတို့အနေနဲ့ point နဲ့ခေါ်သုံးနှုန်းတာကတော့လီတာနဲ့ဖော်ပြတာဖြစ်ပါတယ် cc နဲ့ဆိုလို့ရှိရင်တော့ထောင်ကနန်းဖြစ်မယ်ပေါ့နော်ဥမာအနေနဲ့ 1000cc ဆိုလို့ရှိရင်1လီတာဖြစ်ပါတယ်ဒါဆိုရင် 1.0 လို့ခေါ်မယ်သို့မဟုတ် 1000cc လို့လည်းခေါ်လို့ရပါတယ် 2.0 ဆိုလို့ရှိရင် 2.0 လီတာဒါဆိုလို့ရှိရင် 2000cc ပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်မိတ်ဆွေတို့ကိုဒီ Toyota ရဲ့ Probox မှာအသုံးပြုတဲ့ Probox တို့ Sassy တို့ Feeder တို့မှာအသုံးပြုတဲ့ 1NZ engine ရဲ့ 2NZ engine ရဲ့ cc နဲ့ပတ်သက်ပြီးတော့ဘလို့ပုံစံတွက်ချက်လို့ရလဲဒါနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘယ်သူအဖြစ်မျှဝေပေးချင်တာဖြစ်ပါတယ်တွက်ချက်နည်းလေးကတော့အရန်ကိုလွယ်ကူပါတယ်ကျွန်တော်တို့ cylinder ပေါ့နော်ဒါကတော့ cylinder ဖြစ်ပါတယ် cylinder ထဲမှာဆိုရှင် piston ရှိမယ်ဒါကတော့ TDC ပေါ့နော် top dead center လို့ခေါ်မယ်ဒီနေရာကတော့ BDC ပေါ့နော် BDC ဆိုတာကတော့ bottom dead center ပေါ့နော်ဒီနေရာမှာဒါ piston ကအဆုံးထိဆင်းသွားတယ်ပေါ့နော် BDC ဆင်းသွားတယ် TDC တက်မယ်အဲ့ဒီရဲ့အလျားရှိမယ်ပေါ့နော်ဒီကနေပြီးတော့ DT ကို stroke လို့ခေါ်တာဖြစ်ပါတယ် stroke ကိုကျွန်တော်အလွယ်အနေနဲ့ L လို့ထားလိုက်မယ်ပြီးရင်ဒီရဲ့ diameter ရှိပါမယ်ဒီရဲ့ diameter ကကျွန်တော်တို့ဒီ piston ရဲ့ diameter သို့မဟုတ် cylinder ရဲ့ diameter ပေါ့နော်အဲ့တော့ piston ရဲ့ diameter နဲ့ cylinder ရဲ့ diameter ကနည်းနည်းလေးပဲကွာပါတယ်ဒါအလွယ်အနေနဲ့ကတော့ဒါ diameter ကိုကျွန်တော်တို့ piston ရဲ့ diameter ပေါ့နော် piston ရဲ့ bore လို့လည်းခေါ်တယ်ဒါနဲ့တွက်လိုက်မယ်ပေါ့နော်ဒီနှစ်ခုသိတယ်ဆိုရင်ဒီရဲ့ပုံသေးနည်းနဲ့ကျွန်တော်တို့ cc ကိုတွက်ချက်လို့ရမှာဖြစ်ပါတယ်အဲ့တော့သူ့ရဲ့ပုံသေးနည်းပေါ့နော်ဒီ engine ရဲ့ capacity က engine ရဲ့ cc က volume လို့လည်းခေါ်တယ် displacement လို့လည်းခေါ်တယ်အဲ့တော့ volume ရဲ့ပုံသေးနည်းပေါ့နော် v ရဲ့ပုံသေးနည်းက v equal to AL ပေါ့နော် A ဆိုတာက area ဖြစ်ပါတယ် L ဆိုတာကအလျားလို့လည်းခေါ်တယ်ဒီ cylinder ရဲ့အလျားပေါ့နော် TDC ကနေပြီးတော့ BDC ထိဆင်းသွားတယ် piston ရဲ့ဒီသွားခဲ့တဲ့ခရီးကွာဝေးပေါ့နော် stroke လို့လည်းခေါ်တယ်အဲ့တော့ area ကိုတွက်တဲ့ပုံသေးနည်းကနှစ်မျိုးရှိပါတယ်တချို့ကကြတော့ pi r square နဲ့တွက်ကြတယ်ပေါ့နော် pi r square ဒါဆိုနောက်မှာ L ဆိုတော့ pi r square L ပေါ့နော်ဒါလည်းမှန်ပါတယ်တချို့ကကြတော့ pi 4 d square a ပေါ့နော်ဒါ a ကတော့ဒါနောက်မှပါပြီးသားပါ area ကဒီရှေ့ကပေါ့နော် pi r square ကလည်း area ပါ pi 4 d square ဆိုတာလည်း area ပါပဲဘာဖြစ်လို့ pi r square နဲ့တွက်မလဲဘာဖြစ်လို့ pi 4 d square နဲ့တွက်မလဲတူတူပါပဲတွက်တဲ့အဖြေချင်းကတူတူပါပဲတချို့ကနည်းနည်းလေးအငင်းပွားကြပါတယ် pi r square နဲ့တွက်လို့တွက်ကမယ်ပေါ့နော်ဒါမှမဟုတ်ရင် pi 4 d square နဲ့တွက်ကမယ်ဆိုပြီးတော့အငင်းပွားကြပါတယ်တကယ်တမ်းတော့ pi r square ဘယ်လိုဖြစ်လာလဲပေါ့နော် pi 4 d square ကနေပြီးတော့ pi r square ဘယ်လိုဖြစ်လာလဲဆိုတော့ကျွန်တော်တို့ဒီ pi 4 d square ပေါ့နော်d square ဒီ diameter ဆိုတာက radius ရဲ့နှစ်ဆဖြစ်ပါတယ်အဲ့တော့ radius ရဲ့နှစ်ဆဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာပေါ့နော် 2r ပေါ့နော် radius ရဲ့နှစ်ဆဖြစ်တဲ့အတွက် 2r square ပေါ့နော် 2r square ဆိုရင်ကျွန်တော်တို့ဒီမှာ2က2ထပ် r 2ထပ်ဖြစ်သွားမယ်ဒါဆိုလို့ရှိရင်ဘယ်လိုပုံစံဖြစ်သွားမလဲဆိုတော့2ထပ်ဆိုတော့4ဖြစ်မယ်ပေါ့နော်ဒါက r square ပေါ့နော်ဒါဆိုရင်ဒီ4နဲ့4နဲ့ကြည်သွားတဲ့အတွက်ဘာပြန်ရမလဲဆိုတော့ pi r square ပြန်ရမယ်ပေါ့နော်ဒါကြောင့်မို့ pi 4 d square နဲ့ပဲတက်တွက် pi r square နဲ့ပဲတွက် area ရဲ့အဖြေကအတူတူပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီမှာရှိနေတဲ့ v ပေါ့နော် v ကိုတွက်ချက်ဖို့အတွက်ကကျွန်တော် pi 4 d square နဲ့ပဲတွက်လိုက်မယ်ဘာကြောင့်လဲဆိုတော့ကျွန်တော်အခုဒီမှာပေးထားတာကကျွန်တော် 1NZ မှာဆိုလို့ရှိရင်ဒီသူ့ရဲ့ diameter ပေါ့နော် piston ရဲ့ diameter က 85 mm လောက်ရှိပါတယ်85 mm ပေါ့နော်သူ့ရဲ့ stroke လို့ခေါ်တဲ့ length ကတော့84.7 mm ရှိပါတယ် 1NZ နဲ့ 2NZ ကတော့
ကွာတယ်ပေါ့နော် piston ရဲ့ diameter ကတော့တူတူပဲဒီ 1 Z မှာဆိုရင်လည်း85 mm ပဲ2 Z မှာဆိုလို့ရှိရင်လည်း85 mm ပဲပေါ့နော်ဒါပေမဲ့ stock မှာကြတော့1 Z က 84.7 mm ရှိပြီးတော့2 Z ကကြတော့ 73.5 mm ပဲရှိတယ်ပေါ့နော်နည်းနည်း stock ကတိုသွားတယ် stock တိုတဲ့အတွက်ဘာဖြစ်သွားလဲဆိုတော့ engine ရဲ့ power ကသေးသွားတယ်ပေါ့နော်ဥမာအနေနဲ့1 Z engine ဆိုလို့ရှိရင်80 kW လောက်ရှိတယ်ပေါ့နော်2 Z engine ဆိုလို့ရှိရင်63ပေါ့နော်63 kW လောက်ပဲထွက်တယ်ပေါ့နော် engine power ချင်းကွာပါတယ်ကျွန်တော် horse power နဲ့တွက်မယ်ဆိုလို့ရှိရင်1 Z ဆိုလို့ရှိရင်100ကျော်လောက်ရှိတယ်ပေါ့နော်100ခွန်108အဲ့ဒီပုံဝင်ကျင်လောက် horse power အနေနဲ့ထွက်ပါတယ်အဲကျွန်တော်2 Z engine ဆိုလို့ရှိရင်တော့84 85အဲ့ဒီပုံဝင်ကျင်လောက်ပဲ horse power ကထွက်တာဖြစ်ပါတယ်ဒါကြောင့်မို့သူ့ရဲ့အတွင်းထဲမှာရှိနေတဲ့ stoke ရဲ့အကွာဝေးပေါ်မူတည်ပြီးတော့ engine power ကလည်းကွဲသွားတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒါလေးကိုတွက်ချက်ကြည့်ကြရအောင်အဲ့တော့ကျွန်တော်တို့ဒီမှာဘောနော်ဒီပိုင်း 4d square ပေါ့ဒါကတော့ area ရဲ့ပုံသဏ္ဍာန်ဖြစ်ပါတယ်ပိုင်း 4d square ပေါ့နော်နောက်တစ်ခုကပေါ့နော်ဆိုတာကတော့ stoke ဖြစ်ပါတယ်ဒါဆိုလို့ရှိရင်ပိုင်းပေါ့နော်ပိုင်းရဲ့တန်ဖိုးကဘယ်လောက်ရှိလဲဆိုတော့ 3.14 ဆိုပြီးတော့ရှိမယ်ဒါကို4နဲ့စားမယ်ပေါ့နော်ပြီးရင် diameter ကဒီနေရာမှာကျွန်တော်တို့က centimeter ကျုပ်နဲ့ထွက်ချင်တာလား millimeter နဲ့ထွက်ချင်တာလားပေါ့နော် cc နဲ့တွက်ချင်တယ်ဆိုလို့ရှိရင်တော့ဒီရဲ့ပုံသဏ္ဍာန်မှာဒီရဲ့ diameter ရဲ့တန်ဖိုးကိုကျွန်တော်တို့ကဒီ centimeter ပြန်ပြောင်းပေးရမှာဖြစ်ပါတယ်ဒါဆိုရင် unit ဆက်သွယ်ချက်အရာ millimeter နဲ့ centimeter နဲ့က10กว่าပါတယ်ဥပမာအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့1 centimeter မှာဆိုရင်10 millimeter ရှိတယ်ပေါ့နော်အဲ့တော့1 cm မှာ10 millimeter ရှိတဲ့အတွက်85 millimeter ဆိုရင်ကျွန်တော်တို့ဘယ်လောက်ရှိမလဲဆိုတော့ 7.5 ဒါ centimeter ဖြစ်သွားပြီပေါ့နော်အဲ့တော့ဒါနှစ်ထပ်ဖြစ်မယ်ဒါဆိုရင်ကျွန်တော်တို့သူ့ရဲ့ stoke လို့ခေါ်တဲ့ length ပေါ့နော် stoke ကဘယ်လောက်ရှိလဲဆိုတော့ 84.7 ဖြစ်တဲ့အတွက်ဒါကိုကျွန်တော်10နဲ့စားလိုက်မယ်ပေါ့နော်ဘာကြောင့်လဲဆိုတော့ centimeter ပြောင်းလိုက်မယ်ဒါဆိုရင် 8.47 ဆိုပြီးတော့ရမယ်ပေါ့နော်ဒါကိုကျွန်တော်တို့တွက်ချက်လိုက်တဲ့အခါမှာသူ့ရဲ့တန်ဖိုးကဘယ်လောက်ထွက်လာလဲဆိုတော့ဒါကကျွန်တော်တို့ဒီ 1Z မှာပေါ့နော်384 cmကျူပေါ့နော်384 cm ကျူဆိုပြီးတော့ထွက်လာပါတယ်အဲ့တော့384 cm ကျူဆိုတာကကျွန်တော်တို့ခုတွက်နေတာကဒီ diameter ရဲ့ stoke ရဲ့ပုံပေါ့နော်အဲ့ဒီပေါ်အခြေခံပြီးတော့ကျွန်တော်တို့တွက်လိုက်တယ်တွက်လိုက်တာကဒီ piston တစ်လုံးစာအတွက်ပဲတွက်တာဖြစ်ပါတယ် 1Z engine မှာဆိုလို့ရှိရင် cylinder က4လုံးရှိတယ်ပေါ့နော် cylinder 4လုံးရှိတဲ့အတွက်တစ်လုံးထဲစာကိုတွက်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့က number of cylinder လို့ခေါ်တယ် cylinder အရေအတွက်နဲ့မြှောက်လိုက်မယ်4နဲ့မြှောက်လိုက်မယ်ဆိုလို့ရှိရင်ဘယ်လောက်ရလဲဆိုတော့1496 cm ကျူပေါ့နော် cm ကျူဆိုတာကျွန်တော်တို့အခုပြောနေတယ် cc ဖြစ်ပါတယ်အဲ့တော့ cc နဲ့ထွက်လာတာဖြစ်ပါတယ်တကယ်လို့ liter နဲ့ပြမယ်ဆိုလို့ရှိရင် 1.496 liter ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဒီ1496 cc သို့မဟုတ် 1.496 ဖြစ်တဲ့အတွက်ဒါကိုအလွယ်အနေနဲ့အနည်းဆက်ဆုံးပေါ့နော် 1.5 liter ပေါ့နော် 1.5 ဆိုပြီးတော့ခေါ်တာဖြစ်ပါတယ်ဒါကြောင့်မို့ 1Z engineer ဆိုလို့ရှိရင် cc နေနဲ့ဆိုရင်တော့ 1500 cc ပေါ့နော်အကြမ်းမြင့်နေနဲ့1500 cc ရှိမယ်လီတာနဲ့ဆိုလို့ရှိရင်တော့ 1.5 liter ရှိနေမှာပဲဖြစ်ပါတယ်ဒါကတော့သူတို့ရဲ့တန်ဖိုးက 1.5 မပြည့်တာကတော့ဒါသူတို့နိုင်ငံရဲ့စီမင်းအရာပေါ့နော်အခွန်က 1.5 ဆိုလို့ရှိရင် engine ရဲ့ power ကြီးရင်ကြီးသလိုအခွန်ပိုဆောင်ရတဲ့အတွက်ကို 1.5 မပြည့်အောင်1496 cm ကျူပဲထားပေးထားတယ်ပေါ့နော်ဒါက1Z engine မှာဆိုလို့ရှိရင်ဒီလိုပုံစံမျိုးတွက်ချက်တဲ့အခါမှာသူ့ရဲ့ cc ကိုရရှိမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ 2Z engine ရဲ့ cc ကိုတွက်ကြည့်အောင်ကျွန်တော်ပုံသဏ္ဍာန်ကြီးကတော့ဒီပုံသဏ္ဍာန်ကြီးပဲပေါ့နော်ဒီ formula နဲ့ပဲတွက်ချက်မယ်အဲ့တော့ diameter မှာဆိုလို့ရှိရင် 2Z engine က d က85 millimeter ပေါ့နော်ဒါဆိုရင်85 millimeter ဆိုရင်ကျွန်တော် centimeter ပြောင်းမယ်ဆိုရင် 7.5 centimeter ရမယ် length ပေါ့နော် stoke ကလည်း 83.5 millimeter ဆိုလို့ရှိရင် centimeter ပြောင်းမယ်ဆိုရင် 7.35 centimeter ရမှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့1 centimeter မှာ10 millimeter ရှိတာဖြစ်တဲ့အတွက်ကိုဒီလိုပုံစံမျိုးနဲ့ကျွန်တော်တို့တွက်ချက်လို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီသူ့ရဲ့ diameter ရဲ့ length ရဲ့ပေါ့နော် stoke ရဲ့ရပြီဆိုလို့ရှိရင်ဒီထဲကိုထည့်ကြည့်လိုက်မယ်ပေါ့နော်ဒါဆိုရင်ပိုင်ရဲ့တန်ဖိုးကဒါပုံသေးပေါ့နော် 3.14 သူ့ရဲ့နောက်မှာကဏ္ဍတွေအများကြီးရှိပါသေးတယ်ဒါကတော့ဖြတ်လိုက်တာပေါ့နော် 3.14 ရှိမယ်ပြီးရင်အောက်က4ရှိမယ်ပေါ့နော် diameter ရဲ့တန်ဖိုးက 7.5 ကိုနှစ်ထပ်တင်မယ်ပေါ့နော်နှစ်ခါမြောက်မယ်ပြီးရင်7.35 ပေါ့နော်
ကျွန်တော်83.5ကစင်တီမီတာအနေနဲ့ဆိုလို့ရှိရင်ဒါ 7.35 ဆိုပြီးရမယ်ဒါကိုတွက်ချက်လိုက်တဲ့အခါမှာဘယ်လောက်ရလဲဆိုတော့324.5ဒါစင်တီမီတာကျုပေါ့နော်သူ့ရဲ့တန်ဖိုးစင်တီမီတာကျုနဲ့ထွက်လာမယ်အဲ့တော့ဒါကလည်းခုနကတော့ရှင်းပြသလိုပေါ့နော်ဒီဆလင်ဒါတစ်လုံးပင်စင်တစ်လုံးရဲ့ဒီ capacity ကိုပဲတွက်ထားတာဖြစ်ပါတယ်2NZ engine ကလည်း 1NZ engine လိုပဲလေးလုံးတို့ engine ဖြစ်ပါတယ်ဆလင်ဒါလေးလုံးပါပါတယ်အဲ့လိုမျိုးဆလင်ဒါလေးလုံးပါတာဖြစ်တဲ့အတွက်ကျွန်တော်တို့ကနံပါတ်တော့ဆလင်ဒါ4ပေါ့နော်4နဲ့မြှောက်ပေးရမှာဖြစ်ပါတယ်ကျွန်တော်4နဲ့မြှောက်လိုက်တဲ့အခါမှာဘယ်လောက်ရမလဲဆိုတော့1298စင်တီမီတာကျုဆိုပြီးတော့ရရှိမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒါကိုလီတာနဲ့ဆိုလို့ရှိရင် 1.3 ပေါ့နော်အကြမ်းမြတ်တော့ 1.298 ဆို 1.3 လီတာအမဟုတ်ရင်1298 cc ပေါ့နော်ဒီလိုပုံစံမျိုးနဲ့ဖော်ပြလို့ရမှာဖြစ်ပါတယ်ဒါကြောင့်မို့ 2NZ engine တွေကသူ့ရဲ့ capacity သူ့ရဲ့ volume သူ့ရဲ့ displacement ကိုတွက်တဲ့အခါမှာဘယ်လောက်ရလဲဆိုတော့1298 cm ကျူ 1.3 လီတာလို့ခေါ်တာဖြစ်ပါတယ်ဒါကြောင့် 2NZ engine တွေဆိုလို့ရှိရင် 1.3 engine တွေလို့ခေါ်တာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ Toyota Probox တွေမှာပေါ့နော် Probox နဲ့ Chassis တွေ feeder တွေမှာအသုံးပြုတဲ့ 1NZ engine 2NZ engine တွေရဲ့ cc ကိုဒီလိုပုံစံမျိုးတွက်ချက်လို့ရတယ်ဆိုတဲ့ဟာကိုမိတ်ဆွေတို့ကိုဘယ်သူတာဖြစ်မျှဝေတာဖြစ်ပါတယ်တခြား engine တွေဆိုလို့ရှိရင်လည်းပင်စင်ရဲ့ diameter ပေါ့နော်ပင်စင်ရဲ့ diameter ပမာဏကိုသိမယ်ပြီးရင် stroke ကိုသိမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့က cc ကိုတွက်လို့ရမှာဖြစ်ပါတယ် engine ကင်တဲ့အခါမှာဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့ဒီ engine မှာအသုံးပြုထားတဲ့ပင်စင်ရဲ့ diameter ကိုတိုင်းမယ်ပြီးရင်ပင်စင်က TDC ကနေပြီးတော့ BDC ကိုဘယ်လောက်ထိဆင်းသွားလဲပေါ့နော်အဲ့ဒီဆင်းတဲ့ပမာဏအဲ့ဒီအလျားကိုတိုင်းမယ်တိုင်းပြီးတော့ဒီပုံသင်နည်းထဲမှာထည့်လိုက်တဲ့အခါမှာသူ့ရဲ့ cc ကိုရမှာဖြစ်ပါတယ်တကယ်လို့ပင်စင်က4လုံးဆိုလို့ရှိရင်4နဲ့မြှောက်မယ်ပေါ့နော်တကယ်လို့ပင်စင်က6လုံးဆိုလို့ရှိရင်6နဲ့မြှောက်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်ပုံသင်နည်းကိုပြန်ပြီးတော့ရေးပြပေးပါမယ်ဒါကသူ့ရဲ့ volume လို့လည်းခေါ်တယ် capacity လို့လည်းခေါ်တယ် displacement လို့လည်းခေါ်ပါတယ် area ပေါ့နော် area ရဲ့ stroke ရဲ့ပေါ့နော်displacement ပေါ့နော်ဒါ displacement ကိုတွက်တဲ့အခါမှာ area ရဲ့ stroke ရဲ့ကိုမြှောက်လိုက်မယ် area ကpi r square နဲ့တွက်လဲရပါတယ် stroke ကို l လို့ထားလိုက်မယ်ဒါမှမဟုတ်ရင် pi by 4 d square နဲ့လည်းတွက်လို့ရပါတယ်ဒါကတော့ကျွန်တော်ပင်စင်နဲ့ဆလင်ဒါတွေတစ်လုံးကိုပဲတွက်တာဖြစ်ပါတယ်တကယ်လို့4လုံးဆိုရင်4နဲ့မြှောက်မယ်တကယ်လို့6လုံးလို့ဆိုလို့ရှိရင်6နဲ့မြှောက်မယ်တကယ်လို့8လုံးလို့ဆိုလို့ရှိရင်8နဲ့မြှောက်မယ်ဆိုလို့ရှိရင် engine ရဲ့ total capacity ပေါ့နော် engine ရဲ့ volume ကိုရရှိမှာဖြစ်ပါတယ်ဒါကတော့ engine မှာအသုံးပြုထားတဲ့ engine ကိုခေါ်ဝေါ်သုံးနှုန်းနေကြတဲ့ cc ပေါ့နော်ဒါကိုတွက်ချက်ခြင်းဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာကတော့ 1NZ engine 2NZ engineဒီမှာအသုံးပြုတဲ့ 1.3 1.5 ဒါတွေနဲ့ပတ်သက်ပြီးတော့ဗောနော် 1300cc 1500cc ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုပုံစံတွက်ချက်လို့ရလဲဆိုတာကိုမိတ်ဆွေတို့ကိုဘယ်သူအဖြစ်မျှဝေပေးတာဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ